Myanmar ပြည်သက်ကြီးရေ အစင်းသစ် ဖြစ်ပြီဆိုရင်တော့ အတူတူ ကြည့်လိုက်ကြရအောင် လားဗျာ ဒီနေ့ကတော့ လူရေးပွဲကြီး 100 မြောက် နေ့ဖြစ်ပါတယ် เดี๋ยวมาสกอร์ได้แล้วตะเตียะเมียหลูด้วยเยเฉยพวกเนี่ยจูดตัวไปเดี๋ยวมาตะวันลงมาชื่อแท้ๆซ้ําๆได้อเยชิชื่อตัวတွေကိုชาพွင့်နေရဲ့ရှိုးတစ်ခုပါခင်ဗျာဟုတ်ပါပြီဟာတော့ရန်ကိုထူးဆန်းပြီးတော့ရန်ကိုအန်ဩစရာကောင်းတဲ့ပြန်ပွဲဝင်တော်တော်များများကိုတွေးခဲ့ပြီးသွားပါတယ်ဒါပေမဲ့ဒီနေ့ညပါလေအရန်တော်တဲ့ပြန်ပွဲဝင်ရှိပါတယ်ဗျာဒါဆိုကျွန်တော်တို့တွေအားပေးလိုက်ကြရအောင်ခင်
Telling on a video, Joseph Ware. Okay, well, you love me. I follow Jamaro. A cappella, a cappella. Okay, deep way, yeah. Allow me, you blue, blue Susie Gajaro. Pawin, do you have a Janu Jana? I will not go on a Janu Jana near the Dadi Dia La, Lady Lube, or what not do late that soon meet up. Okay, when I may be Hadilla. A queen I met the universe choir. Nothing trying by no man. You'll see you next season, say. It is nothing to be out of the job. Then get it a chin sheet. I like it. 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 I like มันนี่ก็เน้นล้นตะล่ะลูกน่าท้อนะกูมาเว้อาชัยอยู่ลูกกองเนาะโอเคไอ้တော့ไทลูจี้เนี่ยตะชาคอมเมนต์นี้ดิลุงเหลือนี้ดิสรุปปูอ้ายอ่ะเนาะรอบต่อเส้นส่วนเดี๋ยวดีแท้ทูจ้าดาดิปูพี่แล้วถัดลุกปะไหนมั้ยรู้เลยยอมจีบไปเจซุติมาโอเคครับเจซุติมาโอเคอาจารย์ไม่ไปครับ Mamu, aku lihat dari page mana. Si ni tatuan di grup macam ni orang no, si ni orang no si ni ni, no. Si ni tu. Okay, yes, no, pihak macam ni orang bawi. Yes. Okay, Vali.
ตัวไกลแล้วพี่ล่ะสรุปอ้าวมีหมดแล้วล่ะกูอ่ะเจอบ่ครับเดี๋ยวยาเลยเจอแล้วเนาะโอเคดีอ่ะเลยอ่ะโหเจอแล้วเลยกูนอกเสร็จจะตั้วไปสรุปดีแท้โบบีคอนเนคชั่นนี่เสียมาโอปูก็มาย่าแล้วโอเคไอ้อะคูก็တော့ကျွန်တော်တို့ကြည့်ရှုနေတဲ့ညီမစကော့တလန်ပြည်သက်တွေကိုကျေးဇူးတင်ပါတယ်နည်းညီညာလေးနဲ့နည်းအလောခါရပုံလေးတွေ့ပြီလေးရလာဗျာနော်โอเคနော်အဲ့တော့တော့မမရဲပဲထွက်သွားတယ်။နင်းနေရိုးရိုးတန်း yes ကိုတီးပြောက် yes အဲ့လိုပေးဖို့ဟုတ်တယ်။မအဲ့တတိလာပေးတာ yes ပေးပါ yes okay okay ဒါပဲနော်အေး bye bye ကျွန်တော်ပြောခဲ့ကျွန်တော်မျက်လေးကမှားသွားနိုင်တယ်လို့ကျွန်တော်ပြောခဲ့မှားသွားလို့ရှိရင်ကျွန်တော်ကဘူးနာကျွန်တော်ရဲ့စာရင်လေးကကူညီလိုက်မယ်ဘယ်လိုကူညီမလဲဆိုတော့ရောင်းအခုဒီလက်ထက်မှာအကျိုးရရှိပါတယ်ဟုတ်ကဲ့ပါကလေးနဲ့မှုတ်လိုက်ပြီးရင်ဒီဘူးရဲ့ဝင်သွားမယ်လို့လက်ခံတယ်ပြစ်နိုင်တော့သူပြောတယ်ပြောတော့မှာလက်တွေကမတ်စကော့တလန်2017ကနေပြန်လည်ကြိုဆိုပါရစေ။လက်မုံရီတယောက်စီမှာမတူညီတဲ့စွမ်းရည်တစ်မျိုးစီကိုပိုင်ဆိုင်ထားပါရခင်ဗျာ။အဲ့ဒီခြေကမှမျက်လက်ပညာကတော့ပြန်မုံရီများနဲ့အတူပါလာတဲ့အမျိုးအစားတစ်ခုပါပဲ။ကဲကြည့်ကြည့်အောင်ဗျာ။ဘယ်နာမည်ဘလို့ခေါ်လဲ?ချစ်လေး။ဟုတ်လား။ကိုရရဒီမှာမျက်လက်လာဗျာလား။ဟုတ်ပါဘူး။ဒါလေးအမှောပါသမားတည်းတွေ့လား။ကျော်ရေး မင်္ဂလာပါမောင်လေးမင်္ဂလာပါဗျကျွန်တော်ပြမယ့်မျက်လှည့်တွေမှာစာအုပ်တုပ်ပါတယ်ဗျပြီးတော့စာရေးတိတ်ပါတယ်နောက်ထပ်ကျွန်တော်မှာဖဲထုတ်လေးတစ်ထုပ်ပါတယ်โอเคအခုကြည့်ဒီမှာပါရှိလေလို့တေးကြောင်အောင်လို့ကျွန်တော်မှာစတပ်လာလေးရှိရဦးလေးဒါလေးကိုတစ်ချက်တော့ဦးလေးခေါ်ရင်မနေဘူးအော် sorry အခုဦးဒီနေလားလို့နှစ်ချက်သုံးချက်လောက်နေလားဟုတ်ကဲ့ဒီမှာထားခဲ့လိုက်မယ်ကျွန်တော်ကျွန်တော်ကစာအုပ်တုပ်ရှိရဲ့ဗျ။ဒါဒီနားမှာစာရွက်တွေ့ရနဲ့ဘောမန်လေးပါဒါမမှုပဲယူထားလိုက်။ကျွန်တော်ဒီမှာဖဲချက်တွေရှိတယ်။နည်းနည်းလေးမလိုက်။ကြိုက်တဲ့လောက်မလိုက်လို့ရ။မလိုက်ပဲနော်။ဟုတ်ကဲ့။ကြိုက်တဲ့လောက်ဆိုတလောက်မမယ်။ရတယ်မ။ဒီဟာလေးယူလိုက်ပါ။ဒီဟာလေးယူရမယ်။ဟုတ်ကဲ့။အဲ့တော့တဘောပြောဗျာ။အကယ်၍သာမနံပါတ်30ရခဲ့ရဆိုလို့ရှိရင်အန်ဒီကစာမျက်နှာ30ကိုလမ်း10ကျောင်းရောက်စလုံးကိုမလာမှတ်ပြီးတော့ရေးထားတာအန်တီ Sorry တမီးလို့ပြောတမီးလို့ပြန်ပြောကျွန်တော်အဲ့နာကိုဒီမှာကြိုပြီးတော့ရေးနေမယ်အဲ့တော့အခုရတဲ့နံပါတ်ကိုအဲ့ဒီနံပါတ်စာမျက်နှာလောက်လိုက်ပြီပြောရမှာလားပြောရမှာလားနံပါတ်ပြောကျွန်တော်မပြောနဲ့ရေးလိုက်ရအောင် Okay okay ကျွန်တော်လည်းဒီမှာ prediction လုပ်လိုက် Oh my god ကျွန်တော်စိတ်ထင်အိုင်နဲ့စာမလားမသိဘူးကျွန်တော်မှန်တယ်ဟုတ်လားဒါလားမသိဘူး I don't know ကျွန်တော်မသိဘူးဗျာတကယ်မဟုတ်ကျွန်တော်ပြောခဲ့တယ်ကျွန်တော်မျက်လေးကမှားသွားနိုင်တယ်လို့ကျွန်တော်ပြောခဲ့တယ်မှားတော့လို့ရှိရင်ကျွန်တော်ကကူညီမှာကျွန်တော်ရဲ့စာရေးလေးကကူညီလိုက်မယ်ဘယ်လိုကူညီမလဲဆိုတော့ဗျာဒီကျွန်တော်ရေးလိုက်တဲ့ဟာဟဲ့ဟဲ့ဟဲ့မိသက်ကားပဲခေါ်တော့ဒီထဲမှာစာရေးလေးတွေထွက်လာပါဗျာ INTE and TION intention မှားပါလေမနာပါလေ yes intention ไอ้เนี่ยแค่แค่เนี่ยมาซินน่ะเออ Yes ป่ะจอร์โนบาแล้วซินน่ะ조사จิบ่ตาย Yes ออกไปเลยสิทธิ์ก็ไม่ก้าวมาอู No บาโอเคครับขอบคุณมากครับเนาะโอเคป่ะมาเลยมิงคลาป่ะดินี่บะโลမျိုးอสวนซะริปะเมเลยสิทธิ์กุทาเลยดินี่ก็တော့อนิกะแย่แห่เลยอะคือตอนนี้พอจอร์มาอจุยสิอเนจินสิบาเลยไอ้จุยสิเลโลอุติโกจอยย้วยไคเมโอเคเอาจานาเลจองตึ้งละเมเนาะมาดูเนาะตะคูเนาะโอเคมาดูบ่าวคุณเนี่ยจองมาเปลี่ยนเกยไดนี่อ้าลงเนี่ยละหมัดเปียอ่ําตาพี่บ่จองโลจังมาเลยเบมาโทรมาจุยย้อมมาโทรไปบ่าโอเคอู้ละเปียอ้าลงปี้ไว้ซออ่ะซอดีจุยย้อมโจจองอู้ดีเล็ดแท้มาท่าทํามาเนาะเบเบ็ดละทีเลยมานาวปิซี้ลิตูทับไปจินเนาะอะห่าเลโออันนี้มุเนี่ยมัดนีๆเนี่ยทับพี่รอทับพี่รอไก่ทาไปบ่าตัวยังไข่หน่อเว้ย
เนี่ยเอาไก่ตะเลมิ้วไก่ทามาเนาะเอาดีแล้วทําไมตุ๊ยยาชื่อบาเลยโอเคครับเนี่ยลิ้นเนี่ยหมกไหลไปกินปูเรียวนวนมาแล้วลักษณะอ๋อเพชรไหนเราตุ๊ยบอกได้ยอมเรามาไอ้ปูเรียวนวนไว้ครับเฮ้ยอ่ะมะล่ะเฮ้ยมาเฮ้ยมาเออดาวเราคงมาไม่อยู่เป็นนะ โอ้นับกูตีโอเคกูตีเลยอะเท่มาเลยมาเอาเท่าเนี่ยถูกทาดีล่ะเส้นไหนเส้นไหนเป็นเนาะโอ้อันนี้ดูว่าอันนี้กูเยสป่ะเยสปิปิบิโอปิเลยป่ะเยสป่ะโนป่ะ ที่ที่ฮาริยะนี่ฟอร์มูลาดิโกชื่อว่าพี่เนาะเนี่ยๆตะเมียวเพลินเนี่ยดีมาตัวไตมีออกอืมมิงลาบาครับครับงานสูงชิมเปลี่ยนหมู่เดี๋ยวเราเผยเรื่องนี้บ่ครับโอเคครับครับมาสิเนาะครับมาสิโอเคครับมิงลาบามิงลาบาครับนำเมลีเปียวว่าเอ็งเจกินครับเอ็งเจกินโอเคเอ็งเจรอกินเนี่ยเปียวอ่ะ โอ้บาบีเปียลาชิมเปียนน่ะเหรออ๋อจนกระชิมปีนเนี่ยเมจินาမျိုးอ่ะลาเอาชิมเปียนไปပါတယ်ဗျโอ้เมจินาเนาะဟုတ်ကဲ့ဟုတ်ပါတယ်လည်းနဲ့ပြိုင်မှာကျွန်တော်မြင်လည်းနဲ့ပြမှာပါခင်ဗျမြင်လက်ဟုတ်ကဲ့စေမော်မာလာကလိုးဇာလာကလိုးအပ်ပါခင်ဗျအာကလိုးဇာတို့ဒီအောင်ဆင်းရမှာဟုတ်ကဲ့ပါခင်ဗျโอเคကြည့်မယ်ဟုတ်ကဲ့ကျွန်တော်ဆွမ်းမစ်ချစ်ခုရှိပါတယ်ဘုဒီဒီမစ်ချစ်ကျွ
So how are you doing right now? Yeah, I'm doing well. So now we're going to talk about it. Are you doing well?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  Oh, I'm doing well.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  Jangan mau biasa na, kamera kita biasa na. Jadi lama tu, okay. Yang mana cari tu putih biasa lah. Okay, yang jangan mulai apa meh. Okay, terma jangan dahau, bumi ti jauhau, mulai apa meh na. Mahabu. มาหาผมมาหาผมก่อนดีมีเล็บปัญญาอุตินจ้าเกิดอะไรเปล่าเสียบเลยฉันเอาเส้นนี้จบไปเนี่ยเส้นนี้จบเอ้าจะเลยเอ็กซ์เพรสเนี่ยก็จะรอชิลอย่างวะเนาะจะเลยเลือดตีตาไป Yang le sih ne, biarlah. Yang le kau ne, cia lu le, yang boleh jawab. Tuan le tetap pada, mian ni cajen perlu petua le, na biar ni ni petua le. Tuan le mian ni tuan le tetap pada, mungkin rumah si lemah tuan le pan lu mungkin ni awam tetap pada sih. Tuan le ni jenara yang boleh mara, tu ni mara biar orang dia, kan? Tuan jenis apa ni perlu ni biar orang apa? จะต้องพันซาแล้วไอ้มีชื่ออะไรชิมอ่ะเนาะผู้ดีจะเป็นผู้รองรองน้องเราเป็นจริงโอเคเนี่ยน้องจะเซ็นสุดลุชิมอ่ะน้องจะพิจารณาดีแค่ผู้ดีเซ็นอะไรก็ชิมละชิบอะไรเนี่ยเซ็นสุดมาเซ็นมาเอาเลยโปรตีนเลยเอาต่อชิมเลยกูมองให้ทราบไปว่าน้องจะเซ็นดีแค่ผู้ดีเอาผู้ของเราเป็นอะไรมาเยอะสักมั่งโม่เซ็นลุชานะลี ทำอยู่อะไรเย้ลินลี่เชสกูว่าจะนอนเลยตัวเจ้าไว้เชสป่ะไม่ใช่หรอเนี่ยเนาะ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 เนี่
ဒါကတော့မြန်မာနိုင်ငံရဲ့အကြီးမားဆုံးစွမ်းရည်ပြိုင်ပွဲကြီးပဲဖြစ်ပါတယ်။လူရေးဝဲကြီး၃ရက်မြောက်နေ့မှာကျွန်တော်တို့တွေတကယ်စွမ်းရည်ပိုင်ရှင်တွေကိုဆက်လက်ရှာဖွေနေတော့မှာပဲ။ပရိသတ်ကြီးနဲ့အတူတူရှာဖွေကြည့်ကြအောင်လားဗျာ။မင်္ဂလာပါမောင်လေး။ဟုတ်မင်္ဂလာ။ဒီနေ့ဘလို့အစွမ်းစာတွေပြမယ်လို့စိတ်ကူးထားလဲ။ဟိုတော့ဘီးပေါင်းနဲ့ပြ။အော်ဘီးပေါင်းဟုတ်ကဲ့ပါ။ဆိုင်ပြတဲ့မြန်မာစကားထဲလည်းအနေနဲ့ကတော့ဟိုဒါကိုဒါစီရလိုချင်တာတွေကိုမရဘူးလို့ခံစားရတယ်။နော်အဲ့ဒီတခုရှိပါဘူး။ဒါဆိုရင်အမတ်တနာ vote အနေနဲ့လည်းအကုန်လုံးတူတူပဲလို့ထင်ပါတယ်။ Sorry ပါ။ No ပါ။ No ပါ။ No ပါနော်။ဒီနေ့ပြတဲ့စာကျင်းပါနော်။မင်္ဂလာပါ။ဟာဖွဲ့နာမည်ရှိမှတယ်။ရမ်းမိုက်မဲ့ဒါမယ်။ဖွဲ့နာမည်လေးမိတ်ဆက်ပြောအောင်။ကျွန်တော်ဖွဲ့ရဖွဲ့ Hip-hop breaker. Hip-hop breaker. ဘလို့ talent တွေကိုဟုတ်ပြမှာလဲ။အဲ့ဒါလေးသိချင်တယ်။ကျွန်တော်တို့ကဟာတာလေးနေB boy. Oh, hello. Okay, ba. B boss le pa ba le. စကြောစားစီကြပါလေဒီတစ်ခေါက်ကတော့ sorry ပါ no ပါ no ဆိုတော့ no ပါတိုင်းဒီတစ်ခေါက် no ဆိုတဲ့ဘဝသားတို့နောက်နှစ်အတွက်အများကြီးအားထက်မွေးပြီးတော့နောက် yes အကောင်းစားတွေပြန်လာပြီးဟုတ်ပြီနော်ဒီတစ်ခေါက်တော့ no တိတိလေးပေါ့နော်အမကရိုင်းလဲစိတ်မကောင်းစွာနဲ့ပဲ no ပါနော်မောင်လေးတို့ကျွန်တော်တော်တော်လေးလူဂျိုးတယ်ဆက်ဇာအင်စင်တာပေါ့နော် plot နဲ့ပါအဲ့ဒါမရောက်ဘူးပြမှန်ဒါတစ်ခုမှဟိုမှာ program မရောက်သေးဘူးဟုတ်တယ်တို့ချက်အတွေ့အကြုံနဲ့သိရှိနေမှာပေါ့မဟုတ်ဘူးဒီမှာတော့လာပါကဲတွေ့ဘူးနေတယ်တွေ့ဘူးနေတယ်မင်္ဂလာပါမင်္ဂလာပါခင်ဗျမြင်မှုပါတယ်ဘာဖြစ်လဲနှစ်နှစ်ရှင်ပြန်ခဲ့ပြီဇွဲရှိနေလားရှင်ပြန်လာတော့ကျေးဇူးတင်ပါတယ်ကျွန်တော်ဒီ music ကိုစားလေ့လာပြီးတော့ကျွန်တော်ဒီ acapella music ဆိုတဲ့ဒီ without singing instrument ပေါ့နော်အဲ music အမျိုးအစားကိုလေ့လာတဲ့အချိန်မှာကျွန်တော်ဒီ beatbox ဆိုတဲ့ဟာကိုလွန်ခဲ့တဲ့ဆယ်စုနှစ်ဝင်ကျင်ပေါ့အဲ့လောက်က10နှစ်လောက်ကကျွန်တော်ဒီ beatbox ဆိုတဲ့ဟာကိုစပြီးကြည့်တွေ့ခဲ့တယ်။အဲ့တော့ကျွန်တော်အဲ့မှာစိတ်ဝင်စားတယ်ဆိုပြီးတော့ကျွန်တော်အဲ့မှာစပြီးတော့ဟိုလေ့လာမိခဲ့တယ်ပေါ့။ကျွန်တော်ကဒီ music ကိုလုပ်တဲ့အချိန်မှာဒီ beatbox ကိုကျွန်တော်ခွဲထွက်ပြီးတော့ကျွန်တော်လုပ်ခဲ့တယ်ပေါ့နော်။အဲ့လုပ်ခဲ့တာလည်းကျွန်တော်ဒီ beatbox မှာလည်းအမျိုးအစားအများကြီးရှိတယ်။အဲ့တော့ဒီဆိုတဲ့ကဏ္ဍမှာလည်းအများကြီးရှိပေမဲ့ကျွန်တော်ကတော့သူများနဲ့မတူအောင်ကျွန်တော်ဒီမြန်မာသချင်းလေးတွေနဲ့ပေါ့နော်။မြန်မာ music နဲ့ကပ်ညီတဲ့ဟာလေးတွေကိုကျွန်တော်အများကြီးဖန်တီးထားတယ်ခင်ဗျ။ကဲအဲ့ဆိုရင်စွမ်းရည်လေးပြလိုက်ပါဦး။ You are my sunshine.My only sunshine, you make me happy when skies are gray. You never won't dee how much I love you. Please don't take my sunshine away. Chimney grain up, man up, wait up, pure, pure, shrink, shrink, pure, pure. My new profound, and my up, moment, chin, up, up, let drag up, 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 up.Yo, ya po kwet up Biom son pa Brup, up, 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 up Down a po kwet up Jane po Brup, up, up, up Son pra Brup, up, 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 up,ကောင်းပါတယ်တာရဟိုပထမနှစ်နှစ်တည်းတာကြိုးစားထားတာမြင်ရပါတယ်အဲဆွန်ဘရာဘောမှာစပြီးတော့ပုံကြီးကျိတ်သွားတာပဲအဲတခုလေမသိလို့မေးတာအဲသွေးချင်းတို့ပြောရမြည်ကြရင်လုံးလို့မရတော့ဟုတ်တော့မလား
เออแล้วจ้ะอื้ออื้ออื้ออะไรลุบออกมาจ้ะเนาะจนจะช่วยซะเสร็จป่ะโอเคประมาณสักลงมาจ้ะเนาะจ้ะปีดเนี่ยจ้ะเนาะเทียนแน่ๆเลยเก๊กๆอ่ะเลยเนาะก้าวมาเลยจ้ะชิชิว่ะเลยโอเคชิชิเนี่ยพี่เนเนี่ยเปล่าอยู่มาเลยอ๋อตําปูซ้วยขอว่าเลยป่ะเนาะพี่ๆเนี่ยตะๆๆๆจะช่วยจ้ะเนเนเปี้ยใส่ก้าวมาจ่าว่าบ่สิอ่ะมองเนี่ยอึดหมอพี่ๆเนี่ยใส่ဝင်ซ้อมซ้วยขอลาเลยเนี่ยอะไรดูอย่างอย่าง
တော့သူသူရဲ့ချစ်ဆရာကောင်းတဲ့ယုံလေးကိုကြည်နေတာပေါ့နော်အမှန်တော့မသိသေးဘူး။ဘယ်တော့အတန်ပြုံးတော့ထွက်လိုက်တော့ချေ။ယောင်းနေယူပါနေသူဖွာနေ။ရောက်ရောက်ကွာ။ဟိုကောင်တိတိနေတိတိနေဟိုနေ။အဲ့တော့ဟိုဒါကတော့ personal ခင်တာတက်ပါ။သူရဲ့တကယ် talent ရှိတယ်ဆိုတော့အရင်ကတည်းကသိပါတယ်။ပြီးတော့အခုကလည်းပို့ပို့ပြီးတော့ဟိုဖန်နေမို့နော်။ talent ရှိတဲ့ကျင်ဆိုတော့ creation မှာပါတယ်နော်။ထက်ထက်ပြီးတော့သူအဲ့ဒါကိုဘယ်လိုဆက်ပြီးတော့ထုတ်ရမလဲဆိုတော့သူ့ကိုသိတယ်။ဆိုတော့သူ့ကိုအရင်ချစ်တာပဲနော်။ဟဲ့လိုကြီးလား။ချစ်ခင်ရင်းနီးတော့ပြောတာ။အော်အဲ့လိုပြောတာ။မမပွင့်များပွင့်သွားပြီလား။ကြောက်တော့ကြောက်ပါရဲ့။အဲ့တော့ body လေးနားထောင်အောင်။ A big yes လို့ကျွန်တော်ပေးချင်တာပါ။ Yeah! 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 Body? Yes ပါ။ Yes! Yeah! Yes! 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 Yes!ပြောမလို့အချိန်ပြတ်တယ်နော်ချစ်တယ်ဟုတ်မဲ3 yes နဲ့1 chip ကျေးဇူးများတင်ပါတယ်ခင်ဗျအများကြီးတူတယ်တူတယ်လားနော်အများကြီးတူတယ်နော်သူနဲ့တော့စူးစားတာနှစ်နှစ်စတိုက်ကြည့်ရတယ်ဟောကြလိုက်တာအဲ့ဒါမျိုးဆိုကြည့်ရတော့ရက်စောင်းရှေ့လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ချန်တော့ဘုရားသူပြောတဲ့စကားအများကြီးဟုတ်ကြတာကိုပြောရလားဝိုင်းချစ်ခံရတာကိုပြောရလားဒီလိုလို့ပြောတာအဲ့တော့ဒီလိုမျိုးကျွန်တော်ကင်နာရယ်ဒီလိုကင်နာမို့ကိုမဝိုင်းစိတ်ဆိုရလေကိုမောင်ရဲ့ရမ်းချစ်တယ်ပြောရပြန်မကိုမောင်ဝိုင်းနဲ့ရှင်းရရှင်းရလားအတကားပြောတာကခုံချင်းဆိုတာပျော်ရွှင်ခြင်းရဲ့အပြာယုတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒိုင်တွေရဲ့နှလုံးသားကိုကခုံချင်းနဲ့ဖန်ဆားဖို့ဆိုတာတော့တိတ်ကိုမလွယ်ပါဘူး။ရှုပ်ရှောက်ကမလဲ။ရှောက်ကမလဲ။ဟုတ်ပြီ။ရပြီလား။ Okay ရပြီ။ Okay ။ဒါကဲစင်မတားတော့မတော့ကတားရမယ်။ဟုတ်တယ်ဟုတ်တယ်။ကိုရမ်းပါစေကိုရမ်းကိုရမ်းပါစေကိုရမ်းပါစေတော့မသိဘူးရောမသိဘူးလားကိုရမ်းပါစေဆိုတော့မအောင်ပြောလေအဲ့ဒါကိုရမ်းပါစေဆိုတော့ပြောပြမယ်အခုအဆင့်အဲ့ဒါကိုနောက်တစ်ဆင့်စီမီဖိုင်နယ်ကိုအော်တိုတက်ပါတင်းလို့ပြောလို့ Okay Okay အဲ့ဒါဆိုရင်အားလုံး fight တယ် fight တယ် we are the house fast ဟာလားမင်္ဂလာပါရှင်ဒါတော့ဘယ်လို deadline နဲ့ရှင်းပြမှာလဲဒါတော့ကမှာကတာမကောင်းဥပစာပြန်လိုက်နှုတ်ပါကျွန်တော်ပြောခဲ့သလိုပဲခင်ဗျသူတို့နှလုံးသားကိုဖန်ဆားဖို့တကယ့်ကိုမလွယ်ကူလာပါဘူးဒါပေမဲ့ဘသူကသူတို့နှလုံးသားကိုဖန်ဆားသွားမှာလဲဗျာအားလုံးပဲမင်္ဂလာပါကျွန်တော်တို့ကတော့ Have Fun Dancer Group ဖြစ်ပါတယ်ကျွန်တော်တို့ Have Fun Dancer Group လို့ဖွဲ့ပေးတာတိတ်ပြီးတော့မကြသေးပါဘူးကျွန်တော်တို့ဖွဲ့တာ6လလောက်ပဲရှိပါသေးတယ်ခင်ဗျကျွန်တော်တို့အရင်တော့ Season 3မှာကျွန်တော်ပထမ Season 3မှာတော့ Semi Final မှာပြိုင်ခဲ့တယ်ပြိုင်ပြီးတော့ကျွန်တော်အဲ့ဒါပြီးတော့ Season 2ကတော့ကျွန်တော်အဖွဲ့လေးဖွဲ့မယ်ဆိုပြီးတော့ Have Fun လေးကိုဖွဲ့ပစ်တယ်လာပါကဲဖွင့်တယ်မင်းမေးဆက်ပြပါဦးဗျာဟုတ်ပါဘူးဟုတ်ပါတယ်ကျွန်တော်ဒီလိုရှိမှလာပြီးတော့လူတွေရွေးချယ်ပွဲတော့လှူထားတော်လေးမိုက်တယ်အဲ့တော့မှလည်းဆိုတော့ပုံမိုက်သွားပြီဒီခါကျတိုင်းလေးကိုပြတော့မှာဆိုတော့โอเคဒါဆိုအဖွဲ့ကရန်ကုန်မှာဖွဲ့စည်းထားလားဟုတ်ကဲ့ရန်ကုန်မှာဖွဲ့စည်းထားပါโอเคဗျာကျွန်တော်အားပေးမယ်နော်ဒါလူကြီးတွေ yes တွေရောက်ယူခဲ့နော်ရန်ကုန်မှာစီရ Fighting Fighting โอเคဗျာဟုတ်မယ် Good night ကလာပါမမကလာပါခင်ဗျာတယောက်ကိုတော့မြင်ဘူးတလို့ပဲตาလေးပြန်တေပြရလေမမနေမို့ဘယ်လိုထက်လက်နဲ့ပြန်ပါလဲตาတို့ dance ကပြပါမှာဖြစ်ပါတယ် opera dance opera dance opera dance ဖွင့်နာမည်လေးပြောပါသား have fun dancer group ပါဦးပြောကြပါဗောနော်ဟုတ်ဟုတ်ကဲအဲ့ဆိုตาတို့ talent လေးချိမယ်အတကော fighting တော့ตาဟုတ်ကဲ့ပါဟုတ်
ကောက်ကွက်ကလေးနဲ့လုံနေသေးတယ်လို့တိတ်မညီညာသေးဘူးเนาะဟုတ်တင်ပြပုံစံလေးပေါ့เนาะတော်တော်လက်လက်ကလေးနဲ့ခေါင်းစဉ်နဲ့ဟက်ဖန်ဆိုတဲ့နာမည်နဲ့လိုက်အောင်ပဲပြောစရာလေးဖြစ်ပါတယ်ကာဝါလာလုံးဝပြောစရာမရှိပါဘူးဒီတေယုလေးဆောင်လိုက်အဲကာပြလိုက်လုံးဝ ကိုအန်တာတိန်တကယ်စီးမျောနေမှုတင်မတွေ့ရသေးဘူးအဲ့ဒါလေးရောရောနေတာတော့မြင်တယ်ဟုတ်ထပ်ပြီးတော့ခဏနာလေးထပ်ပြီးတော့ပို့ပြီးတော့ဒီထွင်စေခြင်းနဲ့ပို့ပြီးခြင်းစေခြင်းနဲ့ဒီတစ်ခေါက်တော့နိုးပါဟုတ်ကဲ့ကျွန်တော်ကတော့ကြွေးလိုက်တယ်ရေးစမ်းရက်စ်ပါဟုတ်ကဲ့ပါဖြစ်သွားတယ်ဘယ်လိုလဲ ဖိုင်နေပြီဗျာဖိုင်နေโอเคဟုတ်ပါဘူးမင်္ဂလာပါโอเคမင်္ဂလာပါဖွင့်နာမည်လေးပိတ်ဆက်ပေးပါဦးကျွန်တော်တို့ဖွင့်နာမည်က B crew ဖြစ်ပါတယ်မင်္ဂလာပါကျွန်တော်တို့ကတော့ B crew အဖွဲ့ကဖြစ်ပါတယ်မင်္ဂလာပါကျွန်တော်တို့ကတော့ B crew အဖွဲ့ကဖြစ်ပါတယ်ဒီကနေ့ကတော့ကျွန်တော်တို့အဖွဲ့ဝင်၃ယောက်အနေနဲ့ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ကတူတော့ကျွန်တော်တို့ကပရော်ဖက်ရှင်နယ်သဘောမျိုးမဟုတ်ရင်တောင်ဟိုဘွားရဲ့ဇိတ်ဒေတာအနေနဲ့အကောင်းဆုံးကြိုးစားရပါမှာကျွန်တော်တို့ရင်းနှီးကကြားရတဲ့ဆိုင်ဒီနှစ်က
ကောင်းဆုံးမျှော်လင့်နေမယ်ဝယ်စားရတဲ့နေကိုတော်တော်လေးဖန်ဆောင်နေပြီဟုတ်ကဲ့
ညီပါတယ်ရှင်းပြတော်တော်လေးညီတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တာဝါလာတော့ဘာမှမပြောချင်မှရှိလာအောင်ကောင်းပါတယ်ပြတခုထူးကြတာလေဒီအရက်မောင်းတွေရောဒီ body structure တွေကတော့တူနေတော့ပို့ပြီးတော့ကြည့်လို့ကောင်းတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီအတွက်တွေမှာတုံးရောင်လုံးကပေါက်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 တုံးအတားအတွက်တဲ့ ပေးကြတာတော့တချင်းအပြောင်းလဲလိုက်မှာတုံးအောင်လောချင်းပြောင်းနိုင်တာလေးကောင်းတယ်တော်တော်လေးကိုလေ့ကျင်ထားမယ်အရင်သိတာတယ်တကယ်ကြိုးစားရမယ်နဲ့အရင်ပေါ်လင်းတယ်ဥတီကျေးဇူးပြုရက်ဆော်နိုးရက်ပါကျေးဇူးတင်ပါတယ်ယက်ပါကျေးဇူးများကြီးတင်ပါတယ်ယက်ပါ ရမော့စကိုတလန်2000နဲ့စမ်တင်းကနေတင်ဆက်နေတာဖြစ်ပါတယ်မြန်မာနိုင်ငံရဲ့တကယ့်အကြီးမားဆုံးစွမ်းရည်ပြိုင်ပွဲကြီးဖြစ်ပါတယ်နောက်တစ်ဆင့်ကိုရောက်ရှိဖို့ဆိုတာကတော့ရက်3ခုလုံးရရှိမှာဖြစ်တာပါသူတို့ရဲ့ဘဝကိုပြောင်းလဲပြင်ဆင်နိုင်မဲ့အချိန်အခါအတွက်အစွမ်းကိုစူးစမ်းထုတ်ပြဖို့ ကြည့်ပါမောင်လေးဟုတ်ကဲ့ပါဘူးချိန်ကမောင်ငါမင်းညတော်မှုမရှိတဲ့ move to me အလင်းနဲ့ we out I got ကတိပါပါလေးကျွန်တော်ကကျွန်တော်ရဲ့အဝင်နဲ့ဖြစ်ပါတယ်ကျွန်တော်တက်ကစကူးရှိပါပြီကျွန်တော်တနေ့တနေ့ကိုကြာအချိန်အများကြီးကြည့်နေတယ်ကျွန်တော်ကြည့်ချင်းတော့တခါကြရင်နားလဲချင်းကြရင် ပြင်းနေချင်ကြရတယ်ဒီဂီတာကော့တွေကိုလိုက်ရှာတယ်ပြီးတော့တချင်းတွေဘယ်လိုတီးဆောင်အောင်မလဲဒီဘယ်လိုဖန်တီးပြီးတော့ဘယ်လိုတီးရမလဲဒီဘယ်လိုလောက်အောင်တီးရမလဲဆိုတော့အဲ့ဒါအများကြီးတွေ့ချင်တယ်မင်္ဂလာပါမင်္ဂလာပါကိုဒီလေးကဂီတာကင်တာတွေဆိုတော့ဂီတာဒီဒီချင်းစုံမလားဂီတာဒီပဲပြပါလားဂီတာ only ပဲဂီတာဂီတာဒီမှာနည်းနည်းလောက်ရှိပြီအဲကျွန်တော်ကလေးရဲ့ကြားပါမယ်ကြားပါလားโอเคကဲကောင်းပါစေဆွတောင်းပေးပါရခင်ဗျာမင်္ဂလာပါမင်္ဂလာပါတာဟုတ်ကဲ့ပါတားနံပါတ်လေးပြောပါဦးအဲတားနံပါတ်အဝင်တစ်လို့ခေါ်ပါခင်ဗျာဂီတာရေးကန်လိုက်တဲ့ဆိုတော့ဂီတာနဲ့တာ နားထောင်လို့တော်လေးကောင်းပါတယ်ဒီလက်ဖွားနဲ့ဘေးဆိုတဲ့ထည့်သွားလေးတယ်ပညာလေးပါပါတယ်အဲ့တော့ဥတီရဲ့ကွန်မန့်လေးအရင်နားထောင်ကြည့်အောင်နော်ကိုတိပြောပြပါအောင်တော်တော်ပြောလို့ရှိစကူးကစကူးဆိုတာငငယ်လေးနဲ့အရန်တော်ပါတယ်နော်ဒါပေမဲ့ဥကတော့ဒါပုံမှန်နေနေပြောတယ်ဥကတော့ရင်ဘတ်တဲမရောက်ဘူးဖြစ်သွားတယ်မောင်လေးတီးွားတာကောင်းတယ်အရန်ပေါ့နော်ဟိုအဲ့မလေးလည်းညီးပါတယ်ကောင်းပါတယ်
minute ဒီမှာလဲဟိုနောက်တစ်စက္ကန့်ဒီမှာလဲဟိုဘယ်လိုပုံစံဖမ်းမလဲဆိုတော့မျောလင့်ပြီးတော့နားထောင်နေပြီးမဲ့အဲဒီဘားတွေတိုင်းပဲရတာရပါတယ်အစ်စ်မရလာဘူးပေါ့နော်ဟိုဆိုတော့ဟို wow အကြီးတော့မဖြစ်ဘူးပေါ့နော်ဟုတ်ဟုတ်ကဲအဲ့တော့ yes or no လေးတော့နားထောင်ကြည့်အောင်ဒါမီနီတော့တယောက်မှတော့မရဘူးပေါ့ဒါလေးနော်အဲ့တော့ yes or no လေးကိုမောင်ကြီး yes ပေးကြပါမယ်ဟုတ်ပါပြီ yes ကျွန်တော်တို့လိုအပ်သေးတယ်လို့ယူဆတယ်နော်ဒီတစ်ခါတော့လို့ပါဟာမောင်လေးကြည့်ရတာမစိုးတော့မစိုးဘူးဆိုတော့အမဘာမစိုးရလဲဟောမပေါ့ဒီပညာပြောရလေသိချက်တာလေးပြောရအောင်ပုံဖြေသွားတာတော့တိုင်းဒီကော့တစ်ခုလည်းကင်သွားရလို့ဖြစ်နေတယ်အဲ့တော့ yes ပါဟာကြည့်ရတယ်ကြည့်ရတယ်ပထမ
Then you just comment just say ma. Then you just do your job, do your job. Right? Right. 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 Hello, nak siapa? Di jam aje, di kau di. Oh, jam aje, kau di. Kau di. Jaga ya. Bye bye. Kembali ke. Lama, cunong. No, macam cunong macam kau dah lama kaya. Lama, saya nak tukar bawa. Okay. I'll be sure to get you, yeah? Okay, okay. Okay, fight him. Your name again? Oh, sorry, Henry, Henry. Henry, do you have a Burmese name? Qin Tu Ma Ya De. Qin Tu? No, Henry. Just kidding, just kidding. Henry or Qin Tu. Qin Ba Ya also, okay. It's a Myanmar name, a new name I give you. Qin Ba Ya. But I think it's not a good word, is it? Oh, okay. ซ้อยปะเวสุรีอะไตเมนอร์ซิงโกชาวชีโวสุราตะเก้กูซ้อยยีปี้วานดีมายาราบากีต้าเนี่ยลูกฤกูเปียวเอาลงไหนเนี่ยสุราเรามาตะเก้กูอะกางซงขึ้นดีมายาราบาโอเคนาวแทบตู้เล่ลามะเลยจี้ไล่เอาเนาะ Hello, Minglawa. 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 Hello. My name is Abibo. Okay. My name is Henry. I'm from Taiwan. Oh. You're not Myanmar. Should I use a Burmese? Okay. Hello, Minglawa. Gentlename Henry ba. Then the second pet Why you come here? Oh, because I was a sadao sanseya before. Oh, I see. You are a chef? No. I'm a store manager. Store manager? Science, yeah. Depesile me, jendai me. Wow. Dongsang ala, simbiye la, dendu yabi la, something like that. Wow, you can speak many Burmese right now. So what will you perform today? I can dance. So why you want to dance? Why? Because in Taiwan, I want to get a girl, and the girl want to dance. I follow with her. Oh, because I see. Because of love. Oh, yeah, yeah. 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 Yes. Hello, Minglawa Myanmar. General name Henry Ba. I think the second she will be Taiwan Gala Ba De. 我在2013年的时候来缅甸，那时候我来缅甸的时候是当一个餐厅的店长 store manager。 那我做了这三年之后，我后来发现，其实我真正的兴趣还是以跳舞为主。那刚好在这三年，我认识了缅甸很多当地的朋友，那刚好也借由这机会，慢慢的去发展我在这边跳的事业，所以我就 quit， 我就不做店长了，我就不在餐厅工作，我就现在在这边当舞蹈老师。我当初会想学跳舞，其实是 喜欢一个女生了，对啊，我是喜欢一个女生，想要追她，然后她带我去一个 dance studio 去跟她一起跳舞。对，那后来其实我对跳舞没兴趣，但是因为想要追到她，所以就好吧，就去跟她跳舞。但是后来我也没有追到她，可是我因为这个过程就逐渐产生我对跳舞的兴趣。对，后来她没有跳，反而是我自己一个人留在继续这样跳这样子。对，所以初衷是喜欢一个女生才开始。 Because of love. So right now, do you have a girl girlfriend? Nah, chido ma shibu, biao bi bi, chido ma shibu. Oh. Namu, tu a Taiwan ma tu ye chido ya ang tu bi agading era tu aku kara tu aku di tu chido nale ma shiro aku le ma shiro le shi. Ayo tu aku tak kaji me chido ya lu ya nya. Gua kemana yo asin asin lah. Oh. So your name again? Oh, sorry, Henry. Henry. Henry, do you have a Burmese name? Qin Tu Ma Ya De. Qin Tu. No, Henry. Just kidding. Henry or Qin Tu. Qin Ba Ya also, okay. It's a Myanmar name, a new name I give you. Qin Ba Ya. But I think it's not a good word, is it? Oh, okay. Okay. Let's see how you got it. Great music, perform it around the world. Meet interesting people. Travel and see exciting new places. More than all of that, I just wanna see.
So, Tima, Nira, Simbila. Yeah, I'm okay. Salu gangde, Lu se ayen gangde, everything good. Along Asimbila. But no girlfriend. Yeah, no girlfriend. Are you free tonight? He want to take with you. Really? Take care. Can I have phone number? Let them children do a abu be got a kajali. Oh, general, oh, blue comrade, oh, club my god, the loop, pong and bepian, ya wanna. Gadora gangmare, Nashimbena, Jesu de Mare, and Gagwa de Nini. Oh, okay, Jesu de Mare, okay. Jesu, so it's time to vote yes or no. Okay, Uti. Sorry, ba, general, no. Nini. Yes, be like Barry. So one no and one yes. You okay. Still need two yeses. Oh, okay. Yes, bro. Yes, bro. Yes. Okay. I'm so proud of you. Yeah. How do you feel this time, this moment? I feel great. Actually, a little bit tired. A little tired, but the waiting, the judges voting, it's a little scared. This is my first time. Oh my god, they give me yes or no. All these faces never keeping it real. I know exactly how you feel. When you say you've had enough, then you might just give it up. Oh, that party you were like. I'm a yes, ba. Sorry, ba. No, ba. No, ba. Taiwan, we're going to go to the house. Hey, Taiwan, what is it? I'm going to go to the house. I'm going to go to the house.